အားလုံးပဲမင်္ဂလာပါရန်ကုန် insight channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်ကျောင်းအောင်လေးကတော့ကျွန်တော်တို့ Facebook page တစ်ခုစစပြီးဖွင့်ဖွင့်ခြင်းပေါ့ကျွန်တော်တို့ follower ပေါ့ 1k ပေါ့ကျွန်တော်တို့ follower 1000 လောက်ကိုရအောင်ကျွန်တော်ဘလို့လုပ်ရမလဲဆိုတော့ကျွန်တော်ဒီ video လေးကပြပတ်သွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့ Facebook မှာကျွန်တော်တို့page တစ်ခု1000နဲ့ခါမှာပေါ့ကျွန်တော်တို့စစဝင်ဆုံးဆိုရင်ကျွန်တော်တို့like တွေ follower တွေကျွန်တော်တို့ page ကို follow ထားတဲ့ follower တွေပေါ့အဲ့လိုမျိုးများဘလို့မျိုးရအောင်လုပ်ဖို့အလွယ်ကူဆုံးလောက်တဲ့နေကိုကျွန်တော်ဒီဗီဒီယိုလေးပြပြသွားမယ်။ဒီနီးလန်းလေးကတော့ကျွန်တော် online shopping ခုမှစလုပ်မယ်။စပြီး page ချောင်းမယ်လို့တွေ့အရန်ကိုအသုံးဝင်ပါတယ်ခင်ဗျ။ဒီ follower 1k ရအောင်လုပ်တဲ့နေကကျွန်တော်တို့ဒီ Facebook ကပေးထားတဲ့သူ့ရဲ့ setting ကိုပဲအသုံးပြုပြီးတော့ကျွန်တော်လုပ်သွားမှာဖြစ်ပါတယ်ခင်ဗျ။ကဲဒါဆိုရင်ကျွန်တော်ဗီဒီယိုလေးကိုစတင်ပြီးကြည့်လိုက်အောင်ခင်ဗျ။ကျွန်တော်တို့ရန်ကုန် insight channel မှာ facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အမြဲတမ်းကြည့်ရှုနိုင်ရန် channel လေးကို subscribe လုပ်ပေးထားကြပါဦးနော်တင်ပြမယ့် video လေးတွေကိုလည်းမလွတ်သွားရအောင်ခေါင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ပြီကျွန်တော်ပထမဆုံးကျွန်တော်တို့ရဲ့ facebook account လေးကိုကျွန်တော်တစ်ချက်သွားကြည့်မယ်ကျွန်တော် friend ကျွန်တော်အခုအရင်ဆုံးပြမယ်ကျွန်တော်အရှိမ friend ဘယ်နှယောက်ရှိလဲဆိုတော့ကျွန်တော်အရင်တစ်ချက်ပြမယ်များအဲ့ဒါလေးပြပြီးတော့ကျွန်တော်ချက်ရှင်းပြမယ်အချမ်းပြင်းလေးကိုကျွန်တော်ဒီကျွန်တော် facebook account လေးရောက်သွားပြီကျွန်တော်ရောက်သွားကျွန်တော် profile လေးဝင်ဖို့အတွက်ကျွန်တော်ဒီမှာ၆လ၃ချောင်းနှိပ်လိုက်မယ်ကျွန်တော်လည်းကျွန်တော် profile လေးဝင်လို့ရပါတယ်ကျွန်တော် CEO profile ကိုကျွန်တော်နှိပ်လိုက်မယ်ဒီဘက်ကကျွန်တော်မှာအခု follower နဲ့ဟိုနဲ့ဘယ်နှယောက်ရှိလဲကျွန်တော် follower 184ယောက်ရှိရဲ့ဒီမှာ follower 184ယောက်ပြီးကျွန်တော်တို့မှာ friend 88ယောက်ရှိရဲ့မြန်ဖက်ခွန်တဲ့ရှိရရှိရဲ့အဲ့နှစ်ခုပေါင်းလိုက်ရင်ကျွန်တော်ဘယ်လောက်ရှိမလဲဆိုတော့250နီးပါးလောက်ကျွန်တော်250ကျော်လောက်တော့ကျွန်တော်ရှိချိလိမ့်မယ်ဗျ260လောက်ပေါ့ဟုတ်ပြီအဲ့အယူတဲ့အတိုင်းပေါ့ကျွန်တော်အဲ့အယူတဲ့လောက်ကိုကျွန်တော်တို့အခု page ထောင်တဲ့အခါမှာကျွန်တော်တို့ follower တွေကျွန်တော်တို့ page မှာရနေလိမ့်မယ်ဟုတ်ပြီအဲ့လိုမျိုးကျွန်တော်လုပ်ပြမှာဒါတော့ကျွန်တော်အမှရှိလက်ရှိရှိတဲ့ account ပေါ့ကျွန်တော်အမှထောင်ကျော်တော့ကျွန်တော်မရှိသေးဘူးဒါပေမဲ့သူတို့မှာသူတို့ friend account မှာ friend ထောင်ကျော်လို့ရှိရင်တော့အဲ့ထောင်ကျော်နီးပါးလောက်ကိုထောင်ကျော်လောက်ကိုကျွန်တော်တို့အဲ့page ထောင်ရဲ့ page မှာရလိမ့်မယ်ခင်ဗျအဲ့ page မှာ follower အဲ့လောက်ကိုရောက်လာမယ်အဲကြောင့်ဒီတော့မှာ friend များရှိတဲ့ account နဲ့ကျွန်တော်တို့ page ကိုလိုဖို့အတွက်ကျွန်တော်အကြံပြုချင်ပါတယ်အဲကြောင့်အဲ့ဒါများကျွန်တော်တို့ရဲ့ထောင်တဲ့ page ကကျွန်တော်တို့ follower များရမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒါဆိုရင်တော့ကျွန်တော်စတင်လုပ်ဆောင်မယ်ကျွန်တော်တို့ဒါရီရဲ့ထွက်လိုက်မယ်ထွက်ပြီးသွားရင်ကျွန်တော်တို့ Google Chrome browser လေးကိုကျွန်တော်တို့အသုံးပြုစေချင်ပါတယ်ကျွန်တော် Google Chrome ကိုကျွန်တော်တို့ဝင်လိုက်ပြီခင်ဗျဟုတ်ပြီ Google Chrome ဝင်ပြီးတော့ကျွန်တော်ဒီမှာအောက်မှာတော့ကျွန်တော်ရိုက်ထားတယ်ဒီမှာ www.facebook.com ကျွန်တော်တစ်ချက်ပြန်ရိုက်ပြမယ်ဒီလို Google Chrome browser လေးကိုကျွန်တော်တို့စတင်မသုံးပြီးမှကျွန်တော်တခုတော့အကျံပြုချင်တာကကျွန်တော်တို့ဒါကိုကျွန်တော်တို့ web web view နဲ့ပေါ့ desktop view ပေါ့ကျွန်တော် desktop view လေးနှိပ်ဖို့အတွက်ကျွန်တော်တို့ဒီ asset လေး30ရှိတယ်အားလေးနှိပ်မယ် asset လေး30ဒီပဲအောက်ဆုံးတောင်းမှာပြီးရင်ကျွန်တော်အောက်ကိုတစ်ချက်ဆင်းမယ်ပြီးရင်ကျွန်တော် request desktop site ဆိုတာလေးကျွန်တော်တစ်ချက်လေးတော့နှိပ်ပြီးပါ request desktop site ကျွန်တော်လုပ်ထားလိုက်ပါဟုတ်ပြီကျွန်တော်အားလေးနှိပ်ပြီးမှကျွန်တော် live line လိုက်ရပြီးပါခင်ဗျာဟုတ်ပြီကျွန်တော်ရတဲ့တိုင်ရိုက်မယ်ကျွန်တော် www.facebook.com ပေါ့ပြီးရင်ကျွန်တော်တို့မှာမြင်းဆောင်လေးပေါ့မြင်းဆောင်လေးနေမယ်ပြီးတော့ဒီမှာ page pages create ကျွန်တော်က page ထောင်ဖို့အတွက်ကျွန်တော်ရိုက်နေတာပါ create ပြီးတော့ migrate ကျွန်တော်ဒီတဲ့ကျွန်တော်ရတဲ့တိုင်ဒါလေးကိုတူတူမနေလေးလိုက်ရိုက်ပေးပါဒီတိုင်းလေးပေါ့ဒီတိုင်းလေးတစ်ချက်လိုက်ရိုက်ပေးပါwww.facebook.com page.slash/create/migrate ပေါ့ဟုတ်ပြီအဲ့လိုလေးခြိုက်ပြီးပါကျွန်တော်အမှကိုးလေးကိုကျွန်တော်နှိပ်ပေးပါကျွန်တော်အဲ့လိုသွားမယ်ဟုတ်ပြီဒါဆိုကျွန်တော်ဒီနေ့ရောက်သွားပြီခုနကကျွန်တော်ဝင်ထားတဲ့အကောင့်ကျွန်တော်အကောင့်အောင်အောင်နဲ့ကျွန်တော်ဝင်ထားတယ်ဟုတ်ပြီကျွန်တော်အမှအောင်အောင်နဲ့ကျွန်တော်ဒါဆိုရင်ကျွန်တော် page တစ်ခုစတင်ထောင်ဖို့အတွက်ကျွန်တော်တို့ Facebook ရဲ့ကျွန်တော်အမှ setting နေရာတစ်ခုကိုကျွန်တော်ရောက်သွားပြီကျွန်တော်စထောင်မယ် page စထောင်တော့မယ်တင်းလို့အဲ့လောက်ချင်တဲ့အကောင့်နဲ့ပေါ့ဒီမှာနော်ကျွန်တော်လက်ကြိုက်တဲ့အတိုင်းကြိုက်လိုက်ရင်တော့ဒီနေရာကိုရောက်သွားလိမ့်မယ်။အခုကျွန်တော် gasket ကိုနှိပ်လိုက်မယ်စင်ရောင်လေး။ဟောရနှိပ်လိုက်မယ်။နှိပ်လိုက်ပြီ။ဟုတ်ပြီဒီမှာတော့ကျွန်တော် category ရွေးပေးရတယ်။ဒါကတော့တင်လို့တဲ့အစီအပြင်းမဲ့ဟာကိုရွေးလိုက်ပါ။ကျွန်တော်တို့ကဒီမှာပေါ့ဒါက challenge နဲ့လေးရှင်းပြဗီဒီယို creator ကျွန်တော် video creator ဆိုကျွန်တော် video creator နှိပ်လိုက်မယ်။ကျွန်တော်တို့မှာ blogger ဆိုကျွန်တော် blogger လေးကိုရွေးမယ်။ဒီမှာကျွန်တော်အများကြီးရှိရကျွန်တော် musician လေးလည်းရှိရအစိုးရဆိုအစိုးရ line ကိုသွားမယ်သူအစိုးရ line ပေါ့ကျွန်တော်အတားဆိုအတားလိုင်း public figure ဘာညာပေါ့ဒီမှာရှိတယ်ဗျကျွန်တော် chef ပေါ့ဒါဆိုရင်ကျွန်တော်ခင်းချက်တဲ့အကြောင်းလေးပေါ့ဟုတ်ပြီကျွန်တော်ဒါကျွန်တော်ဒါတော့ exam ပြမယ်တော့ကျွန်တော်နှစ်ခုလောက်ပဲယူလိုက်မယ် video creator ညာ blogger ယူလိုက်မယ်ယူပြီးကျွန်တော်ဒီမှာ next လို့ဆိုတာရှိတယ်သူတို့ဒီနောက်မှညွှန်ကြိုက်တဲ့ဟာကျွန်တော်ယူလို့ရတယ်ကျွန်တော် page ထောင်ဖို့အတွက်ဟုတ်ပြီ next ဆိုတာရှိတယ်
ဟိုကျွန်တော် next လေးကို change ကြည့်လိုက်မယ်ဟုတ်ပြီဒီမှာကျွန်တော်မှာ friend 80ရှိရမယ် friend 80ဒီမှာပြီးအားလုံးပေါင်းကျွန်တော်169ရောက် follower and friend request ဒါလေးတော့အကုန်လုံးအမှန်ချစ်ထားပြီးလို့လိုတယ်ဒါပေမဲ့ဒါစိတ်ပူစံမလို့ပါဘူးကျွန်တော်တို့ဒါတော့ဘာမှမလုပ်ဘူးဆိုရင်ဒီတိုင်းပဲထားဒီတိုင်းပဲရှိနေပါကျွန်တော်အားလုံးကသူကဆက်လက်မှတ်ပြီးသားဖြစ်မှာပါ Facebook ရဲ့မူလ original အတိုင်းပေါ့ဟုတ်ပြီကျွန်တော်ဘာမှမလုပ်ဘူးဒါလေးကိုကျွန်တော်တို့အဲ့ဒါဆိုရင်ကျွန်တော်တို့အားလုံး total ပေါ်မှာမှတ်ထားပါ169 182ပါရှိရပြီကျွန်တော် next ကိုကျွန်တော်နှိပ်လိုက်မယ်ဟုတ်ပြီ next ကိုကျွန်တော်နှိပ်လိုက်မယ်ဒါတော့ video လေးပေါ့ကျွန်တော် video လေးဒါအားလုံးကျွန်တော် next ထပ်နှိပ်မယ်ဟုတ်ပြီပြီးတော့ create page ဆိုတဲ့ဟာကိုနောက်ဆုံးအလေးကိုနှိပ်လိုက်မယ် page create နေပြီဟုတ်ပြီဒါဆိုကျွန်တော် page တစ်ခုရသွားပြီဗျ page တစ်ခုရသွားပြီကျွန်တော်တို့ဒီမှာဒီတစ်ခုရသွားပြီဗျ။ဒါဆိုရင်မကျွန်တော်တို့မှာတော့ free new notification ကျွန်တော်တို့ follow လုပ်တဲ့လူတွေ automatic follow လုပ်နေတယ်။ဒါကြောင့်ကျွန်တော်တို့မှာ create post တခုလည်းကျွန်တော်မှာဒီမှာကျွန်တော် account လေးကိုတော့ပြန်ဝင်ပေးရမယ်။ကျွန်တော်တို့ password လေးချက်ရိုက်ပေးပါ။ကျွန်တော်ရဲ့ password လေးကျွန်တော်ရိုက်လိုက်ပြီ။ login ပြန်ဝင်ခိုင်းရမယ် Facebook ကနေဟုတ်ပြီဒါကျွန်တော်ပြန်ဝင်လိုက်ပြီကျွန်တော် Facebook ကပြန်ဝင်လိုက်ပြီဟုတ်ပြီဒါလေးကိုကျွန်တော်တို့အခုဒါလေးကိုကျွန်တော် post တစ်ခုကျွန်တော်တို့ဒါအဆန်း share လိုက်မှာကျွန်တော်တို့အဆန်း create လုပ်လိုက်မှာဗျာကျွန်တော် create post ဆိုတော့ hello ပေါ့ please subscribe channel ပါညာပေါ့ဒါကျွန်တော်ကဒီတိုင်းပဲကျွန်တော်အဲဒီစမ်းလေးလိုက်မယ် please subscribe my channel ရတယ်ကျွန်တော်အများကြီးလုပ်လိုက်မယ်ပြီးရင်ဒါကိုကျွန်တော် post နှိပ်လိုက်မယ်base လေးကတက်ဝင်တော့ကျွန်တော်လုပ်တာပါ copy အဲဆိုတော့ကျွန်တော်တို့အခုဒီမှာကျွန်တော် page တခုကျွန်တော်ဖြစ်သွားပြီဒါပေမဲ့အဲ့ page ကတော့ကျွန်တော်တို့ကျွန်တော်နာမည်ကြီးနဲ့ဖြစ်နေတယ်အဲ့ဒါကိုကျွန်တော်စိတ်မကွေကျွန်တော်ပြန်ပြောင်းလို့ရတယ်ဗျ copy ကျွန်တော်ကကျွန်တော် Facebook application တော့ကျွန်တော်ပြန်သွားမယ်ဒါကတော့ကျွန်တော် web ထဲရဝင်တာကျွန်တော်လုပ်ပြီးသွားပြီကျွန်တော် Facebook page တော့ကျွန်တော်ပြန်ဝင်လိုက်မယ် copy ကျွန်တော်ကျွန်တော် page ကိုကျွန်တော်လိုက်ရှာမယ်ကျွန်တော်ရမှာကျွန်တော်တို့ဒီကနေ့ကျွန်တော်တို့ပြန်ပြီးတော့အချောင်းလေးသုံးချောင်းနှိမ့်မယ်ပြီးရင်တော့မှာ pages ဆိုတာရှိရဲ့အဲ့ဒါလေးကိုနှိမ့်မယ် pages မှာနှိမ့်လိုက်မယ်ဟုတ်ပြီကျွန်တော်နှစ်ခုရှိရဲ့ရန်ကုန် site ကကျွန်တော်ရဲ့ channel လေးပေါ့ဒါတော့ကျွန်တော်ခုနဖွင့်ရတဲ့ page ကျွန်တော်တပုံနဲ့ပဲဖြစ်နေတယ်အဲ့ဒါကျွန်တော်ပြန်ပြောင်းလို့ရတာကိစ္စမရှိဘူးဒီမှာဒီကပေါ်လာပြီတော့ next step တွေလုပ်ရမှာကျွန်တော်တို့ကျွန်တော် setting မလုပ်ရသေးဘူးပေါ့အစ်စ်ကြီးဆိုတော့ဒါ website ဒီပိုင်းနဲ့ကိုယ်နဲ့လုပ်မှာကျွန်တော်မလုပ်ချင်ဘူးတစ်ခါ step ပဲကျွန်တော်လုပ်မယ်ဒီမှာဒီဘက် page လေးကိုဆွဲလိုက်မယ်ဒီမှာမိခိုင်းတာလေ cast step ပေါ့မာဒါလေးကကျွန်တော်မပြတော့အသေးသေးကြီးကျွန်တော်မပြတော့ဘူးဒါကြောင့်ကျွန်တော်တို့ဒီကျွန်တော်ပြနေရှေ့ဘက်မှာဆိုဒီမှာထည့်လို့ရတယ်ဗျာဒီလိုကြိုက်တဲ့ဟာတွေဖုန်းနံပါတ်တွေထည့်လို့ရအီးမေးလ်တွေထည့်လို့ရဒီပြဒီမှာအကုန်ပြောလို့ရတယ်ကျွန်တော်ဒီမှာကြော်လိုက်မယ်ဗျာကျွန်တော်ကြော်လိုက်မယ်ဆိုဒါဒီမှာကျွန်တော်မပြောင်းသေးဘူးဟုတ်ပြီဟုတ်ပြီမှဒါဆိုတော့ကျွန်တော်မှာကျွန်တော် page ကိုကျွန်တော်ပြန်ဝင်လိုက်မယ်ဗျာ page ကိုကျွန်တော် page တွေကိုရောက်သွားပြီကျွန်တော်တို့ကျွန်တော်ဒီမှာကကျွန်တော် basic page လေးကိုကျွန်တော်နှိပ်လိုက်တယ်ကျွန်တော်ကဒါကျွန်တော် page ကိုသူများကြီးမြင်သွားပြီပေါ့ဟုတ်ပြီမှဒီမှာကျွန်တော် community view ကိုကြည့်လိုက်တယ်ကျွန်တော်တို့မှာ248 follower ကျွန်တော် total ရှိပါတယ်မြဟုတ်ပြီဒါကတော့ကျွန်တော်တို့ခုကျွန်တော် account ထဲမှာရှိတဲ့စငယ်ချင်းတိုင်းကကျွန်တော်ကို invite လုပ်ဆရာမလို့ပဲကျွန်တော် follow အကုန်လုံးလုပ်ပေးထားတယ်မြကျွန်တော်တို့ account မှာလည်းကျွန်တော် friend များရှိလေကျွန်တော်ကျွန်တော် page ထောင်းတဲ့အခါမှာကျွန်တော်တို့ပို့ပြီးတော့ like မရလေးပေါ့အဲကြောင့်သင်တို့ရဲ့ friend member ရှိတဲ့ account spot account ကနေပြီးတော့ကျွန်တော်တို့ page တစ်ခုထောင်းဖို့ကျွန်တော်အကြံပြုချင်ပါတယ်ခင်ဗျဟုတ်ပြီအကြံပြုချင်ပါတယ်ကျန်တဲ့ဟာလေးကတော့ကျွန်တော်တို့ဒီမှာပေါ့ page နာမည်ချိန်တာလေးကျွန်တော်အခုအစမ်းပြသွားမယ်ကျန်တဲ့ဟာလေးကတော့သင်ဒီကနေပြီးတော့ပဲကောပါတာကိုပေါ့လိုအပ်တာလေးဖြည့်ပေးပါကျွန်တော်ဗီဒီယိုအရင်ရှိသွားမှလို့ကျွန်တော်အသေးသေးမပြတော့ဘူးတို့ဒီနော် Chrome နဲ့တော့ကျွန်တော်တစ်ချက်ပြန်သွားလိုက်မယ် Chrome နဲ့ကဆိုရင် Chrome နဲ့ကတော့ပို့ပြီးတော့အဆင်ပြေရပြီ။သူကပို့ပြီးတော့ကျွန်တော် web version နဲ့ဆိုတော့ပို့ပြီးတော့သ
ตัวส่งเนี่ยคงเนี่ยใช่ไหมสอรี่เอาส่งมาอดีตเพจอินโฟตัวชี้เลยอดีตเพจอินโฟပြေတော့ဒီမှာချင်းလို့ရတယ်ဗျဒါတော့ကျွန်တော်တို့နာမည်လာချင်းဒီမှာလာချင်းလို့ရခဏနေရမှာဒါ paste တွေရတယ်ကျွန်တော်နာမည်ကိုကျွန်တော်ပေးလို့ရတယ်ကျွန်တော်တို့ပြောင်းနေတဲ့နာမည်လေးပြောင်းလို့ရတယ်တပုတ်နေပိုင်းလေးကိုချင်းလို့ရတယ်ပြီးဒီမှာ user name လေးပါတယ် description လေးချင်းလို့ရတယ်ခင်ဗျအခုကကျွန်တော်ဗီဒီယိုလေးနဲ့ပတ်သက်ပြီးတင်ချင်တာများကိုလည်းကျွန်တော် comment box မှာမိထားလို့ရပါခင်ဗျကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင် like share နဲ့ subscribe လို့ပို့ပေးထားရပါဦးခင်ဗျာ။ကျေးဇူးများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်။နောက်မှတွေ့ကြတာပေါ့။